ရှင်လောစစ်ကုန်ရုပ်ွက်၍စစ်ဆေးမှုများဆောင်ရွက်ခဲ့ရာကျောစစ်တကြီးပုံမှ396မြင်းဆောင်396ခုနှစ်ရာညမြသိဆုံးရင်ခုတနိုင်ငံလုံးမှာဘယ်လောက်ရှိမလဲဒါဟာသူရင်းနဲ့လူတက်နေတာလို့ Thank you.